လုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါကျမမဝါနာပါဆရာတောက်ရှာဦးရဲ့အကျွေးရမလားကိုဖတ်ပြပေးချင်ပါတယ်အကျွေးရမလားအင်းရှင့်မျက်နှာချင်းဆိုင်ကနေလမ်းမြင်နေရတဲ့ပြထားလမ်းကိုအမြဲကြည့်မိတယ်အထူးသဖြင့်ပြထားဖြတ်သွားချိန်ပေါ့ပြထားကလည်းဖြတ်ချိန်နှစ်ချိန်နဲ့ရှိတယ်မနက်6နာရီလောက်ဖြတ်တဲ့ပြထားကလက်ရှိကျွန်တော်နေထိုင်တဲ့မြို့ထဲကိုပူတာဆိုင်တာမနက်7နာရီယထားကတော့ကျွန်တော်အမြဲပြည့်ပြည့်ကြီးမိတဲ့ယထားပါပဲအဲ့ဒီအချိန်ထွက်တဲ့ယထားကကျွန်တော်ဇာတိပြင်မနာမြို့လေးစီရောက်တယ်လေတကယ်တော့ယထားလမ်းနဲ့ကို့အိမ်ရှိကအတော်ဝေးဝေးရပါကျွန်တော်ရဲ့ငါးတန်းကျောင်းသားခြေထောက်လေးကျောင်းမဟုတ်ပဲတကယ်ကိုမဝေးဝေးကြီးဘာလို့ဆိုတခုတော့အတိအကျနေ့စဉ်မမမီတော့ဘူး1996ခုနှစ်ကဆိုတော့အတော်ကြာခဲ့ပြီတရက်ကမိမိနဲ့အဖေစကားများကြတယ်ထုံးစံအတိုင်းအဖေကပကံနေခွဲပြင်းရင်မိမိကိုရိုက်တာထက်မြင်ရတော့ကျွန်တော်အယမ်းလန့်ခဲ့ပြီးကြီးထွက်ခဲ့တယ်မမီတာတခုကမိုးလဲရွာချင်းရှမ်းပြည်ရဲ့မိုးကကျွန်တော်ဇာတိမြေကမိုးနဲ့မတူဘဲတာမန်ထက်ပိုအေးတယ်ပူဆိုးတာကကြောက်လန့်စိတ်နဲ့အဖိုးဖွားတွေစီပြန်ပြေးချင်တဲ့စိတ်ကပိုလို့အေးဆက်လို့အဲ့ဒီအချိန်ယထာသင်ကြားနေရပြီကျွန်တော်တော်တော်ဝေးဝေးထိပြေးပြီးနောက်ယထာကမြင်ကွင်းကနေပျောက်ွယ်သွားချိန်အထိယထာသင်လမ်းနာကိုမရောက်ပဲချော်လဲကြခဲ့တော့မှမိမိကိုပြန်တွေးမိတယ်ဖျားသခင်မိမိအိမ်မှာတယောက်တည်းအဖေရိုက်တာကိုခံနေရတော့မှကျွန်တော်ပြေးရင်လဲကြခဲ့တာမို့ဒူးကဒံယာနာတဲ့အခါအဖေရိုက်တာကိုခံနေရတဲ့မင်းမင်းဘလောက်များနာကျင်နေလိမ့်မလဲအတိကယထာလန်းကိုကြောခိုင်းလိုက်ဖို့ခွန်အားရရှိခဲ့ပါတယ်အိမ်ဘက်ကိုအပြေးပြန်ပြေးခဲ့ရင်ဖယားထံမှလည်းမိမိအတွက်ဆွတ်တောင်းရင်အပြေးတော့နေပြန်ခဲ့တယ်ဖယားကိုဂျေဇုတင်ရမှာတခုကအိမ်ပြန်ရောက်တဲ့အခါမှာရံပွဲပြီးသားပေမဲ့မိမိကထမင်းဝိုင်းကိုပြန်ရှင်းနေတယ်။ဒီတော့တားပေသွားခဲ့တာလေ။တားရောအာလူးချော်နဲ့မစားနိုင်ဘူးလား။မိကုန်းဟာကျွန်တော်အတွက်မိမိကိုမကကွယ်ခင့်နိုင်တဲ့ရှောင်ပြေးသူတစ်ယောက်ဖြစ်နေပေမဲ့လေ။အာလူးနဲ့ပဲဖြစ်ဖြစ်နောက်ဆုံးထမင်းဖြူဖို့အရက်တရက်နဲ့ပါရင်ကိုစားနိုင်စေတဲ့အထိမိမိကိုအကောင်းဆုံးအဖြစ်ပေးနိုင်ခဲ့တယ်။ဘာလို့ဆိုမိမိနဲ့ကိုယ်ကိုယုံကြည်မှုချင်းတူတဲ့ကျွန်တော်ဟာဘလို့အချိန်မျိုးမှမဆိုဖျားရှင်ကိုဂျေဇုချီးမွမ်းတတ်တဲ့စိတ်ဟာကိန်းအောင်ခိုင်မာနေခဲ့တာမို့ပါသူငါအများလို့ဟင်းပွဲဟင်းရံအပြစ်မစားနိုင်ပေမဲ့လေအာလူးလေးပါနေတာကပင်ကျွန်တော်အတွက်တော့ဖျားပြင်ဆင်ပေးတဲ့အကောင်းဆုံးကောင်းကြီးတစ်ခုဖြစ်တယ်လို့အကျဉ်းမဲ့ယုံတယ်ပြီးတော့မိမိလိုမျိုးကိုယ်အလေကြရင်ဘသူကိုမှမရိုက်ဖို့လေကလေးတွေကကဘာလောက်ကြီးခဲ့ပါတယ်တကယ်တော့ဒီမြို့လေးဟာကျွန်တော်တို့မိသားစုအတွက်အသက်ဖြစ်နေတဲ့မြို့လေးပါမိတ်ဆွေမရှိသေးပတ်ဝန်းကျင်မရှိသေးပိုဆိုးတာကအပိုပိုက်ဆံမရှိခြင်းပါအကြောင်းအမျိုးမျိုးကြောင့်ကျွန်တော်သုံးတန်းအရွယ်မှာမိမိနဲ့အဖေဟာကျွန်တော်နဲ့ဝေးရာမှာစီးပွားရှာမယ်ဆိုတဲ့ဂတိစကားလေးနဲ့အဖိုးအဖွားတွေစီမှာအနန္တခဲ့တယ်မိမိနဲ့အဖေကိုခွဲရလို့လွမ်းနာရဲငယ်သေးတာရဲတခြားမိသားစုတွေကိုအားကြတာရဲကြောင့်မိသားစုလိုက်အတူတူနေခဲ့ခြင်းပေမဲ့တကယ်တမ်းအချိန်ကြလာလို့ကျွန်တော်အဖိုးဖွားတို့နဲ့ခွဲလာရပြန်တော့လေတုံးတန်းနှစ်ကမိမိနဲ့အဖေကိုခွဲရသလိုမျိုးပြင်မနာကိုပဲပြန်ချင်မိပြန်တော့တယ်အထူးသဘောအနေနဲ့ဒီနေ့လိုမိမိနဲ့ဖေဖေစကားများချိန်မျိုးမှာပေါ့ဒီလိုနဲ့
နွေရာသီကျောင်းပိန်ရဲ့နှလားမြောင်မှာကျောင်းဖွင့်ဖို့လဲတလားပဲလူတော့တာရဲ့မိမိရဲ့ဆီယာမဂုံတရီကျောက်ရဲ့အတိမိတ်ဆွေလေးတချို့နဲ့ကျွန်တော်ပတ်ဝန်းကျင်ဟာအရင်ကထက်ပိုစီကားလာတယ်နောက်တစ်ခုကကျွန်တော်နဲ့ရွယ်တူတငယ်ချင်းနှစ်ယောက်ကိုယထာအချိန်တစ်ခုကိုပြောပြခွင့်ရပြီလေစေနာရင်ဆိုရင်ဟေးကြာလာကြာလာအဲ့ဒီအော်အော်တဲ့နဲ့ယထာကငါအဖိုးနဲ့အဖွားတို့ရှိတဲ့အိမ်ရောက်တဲ့ယထာလို့ပြောတိုင်းကျွန်တော်ပျော်မိတယ်တငယ်ချင်းတွေကလည်းစိတ်ခောက်ထက်မင်းကြားရတိုင်းလဲပြောကြပါတယ်အဲ့ဒီအချိန်ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေကငငယ်လေးတွေပဲရှိသေးတယ်ဒါဒီမကပဲကျွန်တော်တငယ်ချင်းနှစ်ယောက်ကိုပြောမိတဲ့အကြောင်းလေးတစ်ခုထပ်ရှိသေးတယ်တစ်ခုကကျွန်တော်ကစေနာရီယထာမလာမချင်းဘယ်တော့မှအပြစ်မထွက်ပဲစောင့်ကြည့်တဲ့ကြောင်းဒုတိယတစ်ခုကယထာကိုကြည့်ပြီးမှကျွန်တော်တို့တငယ်ချင်း၃ယောက်လမ်းပေါ်ထွက်ရင်းတောသီးလေးတွေခူးစားကြရင်ဆန်နစ်စကူမှာတင်ရတဲ့ရွှေကျန်းချက်တွေထဲကတမကျန်းပိုက်တွေကိုပျော့ပြဖြစ်တာပါပဲငါတို့ဖျားရှင်ကလူတွေကိုဘလောက်ချစ်လဲဆိုသူ့မှာရှိတဲ့ဇဘာတီတော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်ချစ်ကြောင်းမိုးကောင်းကင်မှာကျင်လည်တဲ့ငှက်တွေကိုကြည့်ရှုစင်ကြင်ကြည့်ရင်ဘာမျိုးစိမှမကျဲမဆိုင်မရိပ်ပဲနဲ့တောင်ဖျားရှင်ကကြွေးမေးတာမို့သူတို့ထက်ကြီးမြတ်တဲ့လူသားကိုပြစ်မထားဘူးဒါကြောင့်အခုတော့ဖျားကျေးဇူးတော်ကြောင့်ငါတို့စားခွင့်ရတာလို့ပြောပြရင်လမ်းတက်လျှောက်ပျော်ရွှင်စွာတော်သည်ခူးစားကပြန်လာခဲ့ကြတယ်ဖျားရှင်ရဲ့ကျေးဇူးတော်ကြောင့်တောင်ပေါ်ဒေသဖြစ်လင့်ကစားလမ်းပေးမှာပင်တဘာဝအလျောက်ဖြစ်ထွန်းနေတဲ့စားစရာသီးနှံတွေကလည်းပုံများတော့မို့ဖို့မရတဲ့နေ့တွေအတွက်လဲထူးပြီးကိစ္စမရှိခဲ့ဘူး။ဒါပေမဲ့တရက်မှာပေါ့။အဲ့ဒီတရက်ကကျွန်တော်အတွက်ဒီနေ့အချိန်ထိရောတည်တဲ့အချိန်ထိရောမိမယ်မထင်တဲ့တရက်။အဲ့ဒီနေ့ကကျွန်တော်စီလေနေကြတငယ်ချင်းနှစ်ယောက်မလာတဲ့အချိန်။မိမိကလည်းကျောင်းကလှုပ်အားပေးခေါ်လို့သွားနေချိန်။ဖေဖေကလည်းညနေမှတစ္ဆက်ကပြန်လာမှဖြစ်လို့လူရှင်းချိန်။ကျွန်တော်ကမှုတ်စားချင်လာတယ်တဖက်လမ်းအိမ်နောက်လမ်းမှာတော့မှုတ်ဆိုင်တော့ရှိတယ်ခက်တာကကျွန်တော်မှပိုက်ဆံမရှိတာဒါပေမဲ့ကျွန်တော်ခြေလမ်းတွေကမှုတ်ဆိုင်ရှိမှရက်နေခဲ့ပြီသူတို့ကကိုကိုဗမာပြည်ကလာတဲ့ခလေးလေးဆိုပြီးချစ်ကြတော့ဆိုင်ရှင်အဖွားကကိုကိုတွေ့တာနဲ့အလင်းရင်လာလေတာလားလို့တိုင်းရင်သားတို့ရဲ့ရိုးသားတဲ့ဖြူစင်မှုနဲ့အတူနှုတ်ခွန်းဆက်တယ်ဒါပေမဲ့ကျွန်တော်ကတော့ကို့အကျဉ်းနဲ့ကိုမို့စိတ်မလုံးမလဲနှုတ်ဆက်ရင်ဆိုင်ရှိခုံလေးမှာထိုင်လိုက်ပြီးအထဲကမုတ်တွေကွက်ကြည့်ကြည့်လိုက်နဲ့ဈေးဝယ်တွေလည်းလာလိုက်ထွက်သွားလိုက်လုံနေတာကိုထိုင်ကြည့်ပြီးတစ်ဖက်ကလည်းဖွင့်ဟပြောဖို့ဝင်လင်းနေမိပြန်တယ်ကျွန်တော်ပါဇက်ကပြောမထွက်တဲ့စကားကိုဘလို့ပြောရမလဲပြင်ဆင်နေရင်းနဲ့အချိန်တွေတော်တော်ကြာကုန်ဆုံးသွားပြီးတဲ့နောက်မှာပြင်ဆင်လိုက်တယ်ကျွန်တော်လက်ရွှေရွှေအထုပ်လေးကိုစားကြင်မိတာပါသူတံပိုးက30ကျပ်ဆိုပေမဲ့ကျွန်တော်မှာတစ်ကျပ်တောင်မချမ်းသာဘူးလေပြီးတော့တချို့ရက်တွေအစင်မပြေတုန်းကကျွန်တော်တို့မိသားစုရှိတာလေးနဲ့ပဲဖြစ်တယ်လို့မိမိကအယိုက်ခံပြီးဖြေရှင်းခဲ့ကြတာမဟုတ်လားမိမိတောင်သူများကြီးကအကျွေးမယူတာကျွန်တော်လိုကလေးတစ်ယောက်အကျွေးယူတာကိုဒီလိုဆိုင်ကပေးမှတယ်လားအတွေးမှာတော်တော်ကြာတဲ့အချိန်ညှို့ပြီးတဲ့နောက်မှာတော့အဖွာတားကိုဒီစည်းထုတ်လေးအကျွေးရမလားတားမိမိစီကတောင်းပေးပြီးပြင်ဆက်ပါမယ်နိုင်ပေါင်းများစွာဆိုင်လေးထဲမှာစည်းထုတ်လေးတစ်ထုပ်အကျွေးယူဖို့အချိန်ဖြုံးခဲ့ပြီးထွက်လာတဲ့စကားကမြန်လိုက်တာလို့ကိုကိုကိုအော်အော်မိနေတော့အဖွာကအလေးရင်ယူယူနောက်ပါစားအောင်မလဲညော့ဆိုပြီးစည်းထုတ်ဖြုတ်ပေးတဲ့အခါလက်နှစ်ဖက်နဲ့ယူရင်ကျေးဇူးတင်ပါတယ်အဖွာတားညနေလာပြန်ဆက်ပါမယ်နော်လို့ပြောပြီးရှက်တာရောကြောက်တာရောစိုင်သေးကတရဇက်ပြီးထွက်လာမိခဲ့တယ်စိတ်မကောင်းပူဖြစ်ရတာကမနက်စင်နာရီတိုင်းမပြတ်မကွက်ကြည်လာတဲ့ယထာလေးကိုအဲ့ဒီနေ့ကဘလို့မှမမီလိုက်တာပါပဲဒါနဲ့ဒုတိယအချိန်အရင်တစ်ခေါက်ကလို့ပြေးလွားရင်အရင်တုန်းကခလုတ်တိုက်မိတဲ့နေရာအထိဇွတ်အတင်းပြေးလာမိရင်ဇီးထုံလေးကိုကျေးဇူးတော်ချီးမွမ်းရင်းဖောက်စားဖြစ်ခဲ့တယ်စားခဲ့တဲ့လက်ရွှေရွှေကအဆက်မပါပါဒါပေမဲ့မျက်ရည်တွေအများကြီးကျခဲ့တယ်
ဘာလို့လဲဆိုကျွန်တော်ဘယ်တော့မှသူများစီကအကြွေးထက်မယူဖို့အခွင့်ကိုဖျားရှင်ပေးသနာပါလို့ဆုတောင်းရင်ပေါ့ဆရာတောက်ရှာဦးရဲ့အကြွေးရမလားပြီးပါပြီမရွန်အော်ဒီယိုဘုတ်ကိုနားတော်ကြဆင်ပြလို့ကျေးဇူးတင်ပါတယ်တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေ Your Marine